အဲလာရောက်တဲ့ဒီတဲ့ဆီယမ်မလေးမြမတန်းငါရောက်တော့ဆီယမ်မကနေပြီးတော့မြမအစီကိုအပေးရယ်အပေးရယ်ဆီယမ်မကလည်းမြမပြန်အပေးရယ်နေနဲ့ထိုးဖြစ်သွားရယ်ပြီးတော့ဆီယမ်မကလည်းထိုးအောင်မလားဆိုထိုးလိုက်တယ်ကိုကလည်းခါတိုင်းဆိုအထီမထိုးဖြစ်တာကြာရယ်လေစိတ်ကူကတော့ဒီနေ့တော့ထိုးလိုက်အောင်ဆိုထိုးလိုက်တယ်ဆီယမ်မကလည်းအပေးရရတယ်ခုပြောရမယ်ဆိုထီရထိုးလာကြာရယ်ဒီဆီယမ်မနဲ့မှကန်ဆက်သွားတာအဲ့လိုမျိုးပေါက်တယ်ဆိုတာဘယ်လိုပုံစံမျိုးသိခဲ့တာညီမဒီနေ့ဈေးရောင်းတာခတိုင်းနဲ့စာနေနဲ့ရောင်းပါတယ်အယောင်မညီမနေနဲ့စိတ်ညစ်တာပေါ့စိတ်ညစ်နေတာဈေးဝယ်တဦးဆိုတာဦးလာရင်လေကိုကဈေးတက်ဆိုဝမ်းသာရင်လေဝယ်တော့မဝယ်တော့ဈေးဝယ်စိတ်ပေါ့ကိုကရောင်းကျင်တာကိုစိတ်ပေါ့အဲဆီယမ်မလာဆီယမ်မလည်းခတိုင်းကိုရှိဝမ်းကြအဲဆီယမ်မလည်းဆီယမ်မနေမင်းမှရောက်လာလေ9နာရီကျော်လာညီမနားရီတော့မကြည့်ဖြစ်လာရင်အဲ့ဝင်းကျင်လာတော့ရှိမှာပေါ့ရောက်ချလာတော့ညီမနေအဆီယမ်မဈေးလာဝယ်မယ်ထင်တာပေါ့ဆီယမ်မတုံတုံညီညီနဲ့လေဆီယမ်မပေါ့ဘာကြီးမလားဆီယမ်မညရဲ့ငါ့ကိုဘာပေးမှာပြောဘာလက်ဆောင်ပေးမှာရာဆီယမ်မသမီးရလို့ဆီယမ်မမုန်းဝချင်မှာပေါ့ညီမအဲဒီလောက်ကြီးတိမှတ်မထားဘူးထင်လည်းမထားဘူးအဲ့လိုလေပြောဆီယမ်မနဲ့အဲ့နဲ့ညီတိန်တတန်ကွယ်ပါငါပါကြဆီယမ်မလိုချင်တာညီမဝယ်ပေးမယ်လို့ပြောလိုက်တာအဲ့နေပြောဆီယမ်မညီတိန်တတန်ကွယ်ပါတယ်ညီမရှုံတော့မရောဒီတိုင်းတမန်လူလိုပဲနေကြောက်တော့တော့ဒါပေမဲ့ခံစားချက်ရှိရမယ်ဖြစ်ချင်တယ်ပါကြဒါပေမဲ့တကယ်ဟုတ်ရဲ့လားဒီရာဆိုတာလေတိတိကျကျစဉ်းစားမရခုပေါက်ခုပျော်တန့်ရမှာကိုကထိပောက်စင်လိုင်းမမှာပဲတက်တည်းရလေအတိကျတော့ကိုမခိုင်ချက်ကမရှိသေးတဲ့အတွက်ပျော်ရမလို့လို့ဘာလို့လို့အဲ့လိုဖြစ်နေတော့စိတ်ကအတိတကျတော့ပျော်မထားသေးဘူးဒီတိုင်းတည်ငြိမ်ခါပေါ့တကယ်လဲဟုတ်လဲဟုတ်ပါပျော်မပြတ်တဲ့လောက်တည်းတော့ပျော်တာပေါ့ဘိုင်ဆက်လောက်မှာတော့ကိုခုလောဆက်တော့ပြောမပြတတ်သေးဘူးခုမှအစဆိုလေစီစဉ်အောင်မှာနောက်သူအနေနဲ့သူဖြည်းဖြည်းချင်းစီစဉ်ဆွဲပြီးတော့လတင်လောက်ရလေးလောက်မှာပေါ့လူလဲလူမဲတမ်းလဲတမ်းပဲကုညီတင်တဲ့ကရာကုညီမှာပေါ့ကိုကုညီကဲလူတွေကျေးဇူးရှင်တွေကိုလည်းကျေးဇူးပြန်ဆက်မှာအဲ့ဒါဟုတ်ဆိုအဖေဆိုလဲကိုအမေဆိုလဲကိုအမေပြီးရင်ကိုပဲအမေမလုံးတာကိုလောက်ပဲရှင်တော့အမေကိုမခိုင်းညီမတရတဲ့လုပ်ငန်းလိုက်တော့အဆင်ပြေအခုကယောဂရေဖြစ်နေကြလူတိုင်းလူလူဆိုလေအဆင်ပြေအမေပါထွက်ပြစီပွားရေးရှာတယ်မိသားစုက9ယောက်ညီမအကြီးဆုံးမနမ9ယောက်အဖေကသူကနဲ့သူနားရင်တောင်ပေါ့အဲ့မှာညီမကိုကဥဆောင်တာပေါ့အိမ်တော်ဦးစီးတယောက်လိုပဲဖေဆိုလဲကိုမေဆိုလဲဖေနေရာမှာကိုကယူထားတယ်လို့ပေါ့အဲ့လိုမျိုးကိုကလောက်ရဆရာဟုတ်တီပောက်တာဝမ်းသာရယ်ဆိုမှခုတချို့ကပေါ့ကိုတီပါလို့စိတ်တရားပြောင်းသွားတာအကျင့်တွေပြောင်းသွားအပြောဆိုရလေးလေးသိမ်းတာပြောင်းသွားတယ်ရှင်နှမ်းမှာတမျိုးကြီးခံတာကိုကကာယံကချင်းပြောရမယ်ဆိုကိုပြောဆိုကလွဲမသားနားလည်းမှုလွဲတာဆိုရင်ကမကိုစိတ်ထဲမှာအဲ့လိုပြောချင်တာမဟုတ်အဲ့လိုမျိုးမရှိကိုအခြေအနေတစ်ခုခုကြောင့်အဲ့လိုတွဲလိုက်မိတာဆိုရင်မဲ့ချို့ပြန်အမျိုးကြီးတာဝန်တွေကကိုအထင်လွဲတာကိုကဒါမဲ့သူသိစေချင်တာကိုကအဲ့လိုမျိုးမဟုတ်ဘူးဆိုတာသိစေချင်တာပေါ့နော်ဟုတ်